ရှားပါးသွေးအုပ်စုလူနာတွေအတွက်ရှားပါးသွေးလိုအပ်ပါကအမျိုးသားသွေးဌာနကိုဆက်သွယ်လာနိုင်တယ်လို့အမျိုးသားသွေးဌာနကတာဝန်ရှိသူတဦးကပြောပါတယ်ရန်ကုန်အမျိုးသားသွေးဌာနမှာရှားပါးသွေးတွေနဲ့ပတ်သက်ပြီးပြင်ဆင်ထားမှုအပိုင်းတွေကိုလှုံ့ဆော်လာနိုင်ပြီဖြစ်တဲ့အတွက်ရှားပါးသွေးလိုအပ်တဲ့သူတွေအတွက်အမြဲတမ်းအဆင့်အင့်ရှိတယ်လို့အမျိုးသားသွေးဌာနတာဝန်ကဒေါ်တီရာအောင်ကပြောပါတယ်အရစ်ဒီမိုင်းနပ်ဆိုရင်ဆက်မ ABO AB လေးမျိုးစလုံးကိုဆက်မလို့ stock ခဲ့မှာတစ်လုံးတစ်လုံးနေထိုင်ထားပါတယ်ကိုမှာရှားပါးသွေးအုပ်စုကြောင့်ကိုပေါင်ရင်းချင်မှာသွေးလိုအပ်ချက်များရှိပထမဆုံးဆက်မလို့အမျိုးသားသွေးဌာနကိုဆက်သွယ်လိုက်ပါတကယ်ဟုတ်မဟုတ်အရင်စစ်မယ်တကယ်ဒီသွေးပဲလိုလို့စစ်မယ်လိုပြီဆိုရင်ဆက်မလို့နောက်ကထောက်ပေးဖို့အတွက် ready ဆက်မလို့ stock ခဲ့မှာအမြဲတမ်းထားပါတယ်ရှားပါးသွေးအုပ်စုတိုင်းဟာရှားပါးသွေးသွင်းဖို့မလိုအပ်တဲ့အတွက်သွေးလိုအပ်ချက်တွေဖြစ်လာပါကစစ်ဆေးမှုအပိုင်းတွေပြုလုပ်ပြီးမှသာရှားပါးသွေးကိုအသုံးပြုနိုင်တာဖြစ်တယ်လို့သိရပါဗျ။ရှားပါးသွေးလူနာတွေအတွက်သွေးသွင်းဖို့ရာဂိုင်လိုင်းတွေပြုလုပ်ထားပြီးအခြားသွေးသွင်းပစ္စည်းတွေနဲ့ကုသပေးဖို့လိုအပ်ပါကလည်းအခြားကုသမှုအပိုင်းတွေပါလှုံ့ဆော်ပေးနေတယ်လို့ဒေါ်တီရာအောင်ကပြောပါဗျ။ရှားပါးသွေးအုပ်စုတို့သွေးလိုတိုင်းအဲ့ဒီသွေးကိုသွင်းစရာမလိုပါဘူး plus လည်းသွင်းလို့ရပါတော့ဆရာမတို့ပထမဂိုင်လိုင်းတွေယောက်ျားဖြစ်မယ်အမျိုးသမီးမှလည်းတော့ဆရာမတို့သွေးဆုံးပြီးသားအမျိုးသမီးနောင်ကလေးမျက်နှာမြင်စရာမရှိတော့ဘူးနှစ်ခုအဲ့ဒီနှစ်ခုမှဆရာမတို့ကအမျိုးသားလုံးဝသွေးမသွင်းဘူးအမျိုးသမီးမနှုတ်ပေါ့ဆိုတော့သွေးဆုံးသွားပြီအဲ့လိုမျိုးဆိုရင်ဆရာမတို့ကရှားပါးသွေးအုပ်စုပိုင်ရှင်ဖြစ်တော့လေဆရာမတို့ကနေပြီးတော့သူ့အထင်းမှာဒုက္ခပေးမယ့် antibody ရှိမရှိပြန်ရှာပေးပါလေအဲ့ဒီ antibody မရှိဘူးဆိုရင်ဆရာမတို့ပေါ်များတဲ့သွေးပစ္စည်းတွေထောက်ပံ့လို့ရပါတယ်အမျိုးသားသွေးဌာနအနေနဲ့လက်ရှိမှာသွေးယူနစ်ပေါင်း3000ကျော်ထောက်ပံ့ပေးနေရပြီး2014ကကောက်ယူခဲ့တဲ့စည်းရင်းတွေအရလူ5000ကျော်မှာရှားပါးသွေး380လောက်ရှိတယ်လို့သိရပါတယ်ဒီသတင်းကိုတော့စံတွေနျူးဗျူတို့ကအေမီဆန်ကပေးပို့ထားတာဖြစ်ပြီးကျွန်တော်ဘုံနိုင်ကတင်ဆက်ပေးခဲ့တာဖြစ်ပါတယ်